This is Radio Free Asia. The following program is in Burmese. Production bang chetti mingla phya phya ne pisone ne mne khin phit par se khmya. Di kane Myanmar Thakre 1389 khu Wazu la phi dimasat cha ni Khrit ne 2019 khu July la 6 ye Sine ne mne pai RFA lulat de Asha tan season ne ko American Bureau su Washington DC myo ro ga ni sa tin tan ne lo ni ba bi. ဒီနေ့အစီအစဉ်မှာကျွန်တော်ခင်မောင်ကြီးနဲ့အတူဒီမှာဆက်ဆံတင်တော့ကအစီအစဉ်မှုဖြစ်ဆောင်ရမှာပါဒီအစီအစဉ်တွေကိုမြန်မာစံတော်ချိန်မနေ့9:00ရနေ့8:00ထိလိုင်းဒိုမီတာ16ကီလိုဟတ်စ်1005လိုင်းဒိုမီတာ19ကီလိုဟတ်စ်တင်းအားခုံ3000နဲ့လိုင်းဒိုမီတာ25ကီလိုဟတ်စ်19ရှစ်တုံး3000ကနေထုတ်လည်နေပါတယ်အခုအစီအစဉ်မှာခိုင်းလိုပဲဥစွာပထမတော့သတင်းတွေကိုကြေညာသွားမှာဖြစ်ပါတယ် ထိုင်းနိုင်ငံကိုမြန်မာနိုင်ငံကလှုပ်သားတွေဆေလွှတ်ရင်းနဲ့ပတ်သက်ပြီးအစိုးရချင်းချိတ်ဆက်ပြီးတော့ဆောင်ရွက်သွားဖို့သဘောတူညီမှုရရှိတယ်လို့အလုသမာလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝန်ကြီးဌာနပြည်တော်စုဝန်ကြီးဦးသိန်းစွေကပြောကြားလိုက်ပါတယ်။နေပြည်တော်ကအလုသမာဝန်ကြီးရုံးမှာထိုင်းနိုင်ငံအလုသမာဝန်ကြီးနဲ့တွေ့ဆုံပြီးတဲ့နောက်သဘောတူညီမှုရရှိခဲ့တာဖြစ်တယ်လို့ဦးသိ
ွဲသားနေမှာဟိုဇွားကလေးတွေကိုလေအဲဟိုလင်းရခွာလေးရောက်နေပပျောက်တော့သူကလည်းပဲအလုရှင်နေရပမာကံကံအလုရှင်နေဖြစ်ဖို့ဒါကိုကြီးတူကြီးလည်းပဲချားနိုင်ငံနေပို့တဲ့နီးနီးနဲ့ဒါလိုလည်းဆက်လက်ဆောင်ရွက်မယ်လို့အဲဆိုနေလိုက်တယ်သူပြန်ရေလူသားကိစ္စဆိုရင်တော့ခိုင်မာတဲ့ထောက်ထားတွေနဲ့ခိုင်မာတဲ့အမောင်းရည်တွေရမှကိုလိုကဆက်လက်ဆီလုပ်ပြီးဖို့ကြီးတူကြီးဆက်လုပ်ပြီးဖို့စီစဉ်တာဖြစ်ပါတယ်ဒါကတော့အလုသမားဝန်ကြီးဦးသိန်းစွေကပြောပြသွားတာပါလက်ရှိမှာမြန်မာအလုသမားတွေကိုတောင်ကိုရီးယားနိုင်ငံနဲ့အစိုးရချင်းချိတ်ဆက်ပို့ဆောင်နေပြီးတော့ဂျပန်နိုင်ငံနဲ့လည်းပဲအလားတူလှုပ်ဆောင်သွားဖို့စီစဉ်ဆွေးနွေးနေတယ်လို့ဦးသိန်းစွေကပြောပါတယ်မြန်မာလူသား3000ကျော်ကျော်အလုလှုပ်ကင်နေတဲ့ထိုင်းနိုင်ငံမှာမကြာသေးခင်ကာလကပြတ်ထန်းလိုက်တဲ့ရွှေပြောင်းလှုပ်သားဥပဒေသစ်ကြောင့်မြန်မာအလုသမား4300ကျော်ဟာနေရပြန်လာပြီးဖြစ်ပြီးအဲ့ဒီနောက်ပိုင်းမှာနှစ်နိုင်ငံအလုသမားဝန်ကြီးတွေတွေ့ဆုံဆွေးနွေးကြတာဖြစ်ပါတယ်ဒီသတင်းကို RFA သတင်းတော်ကိုဝင်းကိုကိုလက်ကပေးပို့လိုက်တာပါမြန်မာရှစ်ပြောင်းလူသမားတွေနဲ့မြန်မာနိုင်ငံကတိုင်းရင်းသားတွေအတွက်ထိုင်းမြန်မာနယ်စပ်မဲဆောက်မြို့မှာဂျမားရေးလူမှုရေးနဲ့ဖွံ့ဖြိုးတိုးတက်ရေးလုပ်ငန်းတွေဆောင်ရွက်ပေးနေတဲ့ဒေါက်တာစင်တင်မောင်ကို Baptist World Alliance ဆိုတဲ့ကမ္ဘာ့နှစ်ချင်းခရီးယာမြန်မာအဖွဲ့က2019ခုနှစ်အတွက်လူအခွင့်အရေးစုပေးအပ်ချင်းလိုက်ပါတယ်။ကမ္ဘာ့နှစ်ချင်းခရီးယာမြန်မာအဖွဲ့နှစ်ပတ်လည်ညီလာခံကိုထိုင်းနိုင်ငံဘန်ကောက်မြို့မှာဇူလိုင်4ရက်ကနေ17ရက်နေ့ထိကျင်းပချိန်ကပြရလိုက်တာပါဒီစုလက်ခံရယူခဲ့တဲ့ဒေါက်တာစင်တမောင်ကသူလုဆောင်နေတဲ့လုပ်ငန်းတွေအတွက်ခွန်အားဖြစ်စေတယ်လို့ပြောပါတယ်ဒီလက်ရှိမှာပေါ့နော်နိုင်ငံတကာမှာရောဒီမှာနိုင်ငံမှာရှိတဲ့အခြေအနေမှာရောပေါ့နော်ဆင်းရဲနှုန်းပါမှုတွေနဲ့ဒီခေတ်ချောင်းမှုတွေအဲမတော်ဒီဒီကလေးတွေဆက်ဆံမှုရေးပြည်ရေးခက်ခဲလေးကိုကျွန်တော်တို့ဆက်လက်ပြီးတော့မြန်မာဖို့ပြနေနိုင်ရပေါ့နော်နောက်တစ်ချိန်လည်းမှာပဲဒီစူးစားပူပေါင်းဆောင်ရွက်နေတဲ့ဒီချစ်ချစ်ဆက်ချီတွေဒီလိုဟုတ်ဆောင်ရွက်လေးကိုအားနိုင်မှုအတွက်ကိုဆက်လက်ပြီးတော့ဝိုင်းဝန်းပူပေါင်းစူးစားနေတဲ့နိုင်ငံတကာဆက်ချီတွေဒီချစ်ချစ်ဆက်ချီတွေဒီလိုရောပေါ့နော်ဒီချစ်ဆက်လက်လုပ်ဆောင်တဲ့အခြေစားတွေအတွက်ကျွန်တော်တို့အားရည်ကိုဆက်ချီလေးလို့ပြောရင်းရှိကြထိုင်းမြန်မာနယ်စပ်မှာဒုက္ခသည်တွေနဲ့ရှစ်ပြောင်းမြန်မာအလုသမားတွေအတွက်နှစ်30နီးပါးကျန်းမာရေးနဲ့လူမှုရေးလုပ်ငန်းတွေအဓိကဦးဆောင်လုပ်နေတဲ့မေရော်ဆေးကတီထောင်တဲ့ဒေါက်တာစင်တေမောင်ကိုလူအခွင့်အရေးစုပေးအပ်ခဲ့တဲ့ကမ္ဘာ့နေချင်းခရီးယာမြန်မာအဖွဲ့ဟာကမ္ဘာတစ်ဖက်မှာရှိတဲ့ဒုက္ခသည်တွေကိုအကူအညီပေးနေတဲ့အဖွဲ့အစည်းဖြစ်ပြီးထိုင်းမြန်မာနယ်စပ်ကမြန်မာဒုက္ခသည်တွေကိုလည်းအကူအညီပေးနေတဲ့အဖွဲ့ဖြစ်ပါတယ်။ World Alliance ကမ္ဘာ့နေချင်းခရီးယာမြန်မာအဖွဲ့ကချီးမြှင့်တဲ့2019ခုနှစ်အတွက်လူအခွင့်အရေးစုရရှိခဲ့တဲ့ဒေါက်တာစင်တေမောင်ဟာဒီမိုကရေစီရေးညီညာရေးလူအခွင့်အရေးလူသားချင်းစာနာမှုပါဝင်စီးရဲသားတွေနဲ့ပြစ်ပယ်ခံလူဒဏ်သားတွေရဲ့လူကုန်သိက္ခာအတွက်ဒစိမမတ်ကျူပေါင်းဆောင်ရွက်နေသူတူဖြစ်ပြီးနိုင်ငံတကာကပေးအပ်တဲ့စု30ကျော်ရရှိထားသူတူလည်းဖြစ်ပါတယ်
ဒီသတင်းကိုRFA သတင်းတော်ဦးအောင်မုံမြင့်ပေးပို့လိုက်တာပါကြောင်မီသွေးကိုဆက်လက်အသုံးပြုနေတဲ့မော်လမြိုင်ပြည်လမ်းကြီးဆက်ယုံ တန်ရွေးဥယျာဉ်အရောက်မှာဟောပြောပွဲတရစီစဉ်လုပ်ထားတယ်လို့သိရပါတယ်ဒီဆန္ဒပြပွဲကိုဥဆောင်သူနိုင်ရောစောကသူတို့ဘာကြောင့်ဆန္ဒပြရတယ်ဆိုတဲ့အကြောင်းအခုလို့ပြောပြပါတယ်ကျေနပ်ပတ်သက်တဲ့အကြောင်းတွေဖြစ်တဲ့ဝိသေယျကိုဝင်မနေပါဘူးလို့လုပ်တဲ့ရောက်ပြီးတော့အခုလက်ရှိချိန်မှာမော်ဘီနယ်နဲ့ကရင်ပြည်အကြောင်းတွေဒါပေးသိရင်ဦးချေဖို့ဒါကိုလည်းကြိုတင်စတင်ဖတ်တာ MCL ဘီလမ်ကြီးဆက်ယုံဟာအခုနှစ်အေဘီလာကစတင်ပြီးကြောင်မီသွေးဆန်းအုံနဲ့လေပတ်နေတာဖြစ်ပါလေ။ပြားတောင်ဒေသမှာရှိတဲ့ကွန်ကန်းရွာကန်နိုင်မြစ်ဆိုသူကသူတို့အနေနဲ့အချင်းချင်းဆန္ဒပြခဲ့ကြတယ်။တင်ပြတောင်းဆိုမှုတွေလည်းအချင်းချင်းလုပ်ခဲ့တယ်။အခုအခါမှာတစ်နှစ်ကျော်လာခဲ့ပြီဖြစ်ပေမဲ့လည်းဘာမှထူးခြားမှုမရှိတဲ့အတွက်ကြောင့်ဒေသခံတွေကစိုးရိမ်လာကြတယ်လို့ပြောသွားပါလ
ကျွန်တော်တို့ကမလောက်ကြပါပဲဆက်ရုပ်လဲပတ်ဖို့ကြောင့်မိသွေးအသုံးပြုမှုကိုတော့ကံွက်ဆန္ဒပြမှုတစ်ကြိမ်ကြောင့်မိသွေးကင်းစင်ရေးစုတောင်းဝဲတစ်ကြိမ်ကံွက်လက်မှတ်ရေးထိုးသူစီးရင်နဲ့ကံွက်စားရီကိုနိုင်ငံတော်သမ္မတအပါအဝင်မွန်ပြည်နယ်အစိုးရနဲ့မွန်ပြည်နယ်လွှတ်တော်စီကိုနှစ်ကြိမ်တင်ပြခဲ့ပြီးဖြစ်တယ်လို့လည်းသိရပါတယ်ခင်ဗျာကျွန်တော်မြေရအစခိုင်းတိုင်းကမြို့ခနမြို
ဒီကနေ့ညွှန်ကြားမှုဦးစီးဌာနကကြေညာချက်ထုတ်ပြန်ထားပါတယ်။ချင်းချင်းမြေကြီးကကနေမျိုးကလွယ်ပြီးခန်းဒီဟိုမလင်းဖောင်းပြင်မော်လိုက်ကလေးဝမင်းငယ်မုံရမျိုးတွေမှာစိုးရိမ်ရမတ်တဲ့ရောက်ရှိနေတယ်လို့မိုးလေဝတာနဲ့ဇလပီစာညွှန်ကြားမှုဦးစီးဌာနဒုတိယညွှန်ကြားရေးမှူးချုပ်ဦးကျော်မိုးကပြောပါတယ်။ ကျင်းမြေမှာတဲ့မှာဆိုရင်အောက်ကူရောက်တာကကဏီတစ်ခုပဲပေါ့နော်ဒီမုံရွာစွန်းရည်ညနေပိုင်းတော့ဆိုရင်ဆိုရင်မှာကိုရောက်သွားနိုင်တဲ့အနေအထားရှိတယ်။ချင်းမြေတစ်ချောင်းလုံးမှာတော့ဒါဘုံလုံးမှာတော့ကဏီကလွဲလို့ပေါ့နော်ကျန်တဲ့စကန်နေမှာတော့ဒါဆိုရင်မှာအဲ့အထက်မှာရှိနေရတဲ့ကြောင့်လို့ဘုံလုံးကတော့ဒါဆိုရင်ရပြီးအနေအထားရှိတယ်။မနေ့ကတိုင်းထားတဲ့ချက်တွေအရာခဏလေးမျိုးမှာဆိုရင
ကျွန်တော်တို့ကဒရင်ထုတ်ပြန်ထားပါတယ်ဇူလိုင်3ရက်နေ့ကစပြီးချင်းချင်းကြီးတက်လာတဲ့အတွက်စကိုင်းတိုင်းခန်းနီဟိုမလင်းနဲ့မော်လိုင်းမြို့ကကျေစရေးစခန်းတွေကိုလူ1600ကျော်ပြောင်းရွှေ့ပေးထားရတယ်လို့စကိုင်းတိုင်းဒေသကြီးလူမှုဝန်ထမ်းကျေစရေးနဲ့ပြန်လည်နေရာချထားရေးဦးစီးဌာနကပြောပါတယ်ဒီသတင်းကို The Voice editor Joe Ujo Minsuye Amagango, a chair limb appears on Lusubi, Bahamuni, Tiayunga, Maniga Yonjima Chokjimia, Taman Biro Pechale Bade. Amaga Shoutamune, Pechakan, Chinego, Ujo Minsuye, Tia Ubri, Jambi, Ukimaminga, Chilin Pio Bia Bade. Yonto de Kamatelu Pit, Yangon Tai Sitanajoka, Dutia Bumuji, Linton Go, Mimia Sisigabi, Nautaba Male, Tugu, Veselabiro, Sisi Dwaumelu Tia Bade, Kna. ပြီးခဲ့တဲ့မတ်လ26ရက်နေ့တုန်းသဘွိုက်သတင်းစာမှာပေါ်ပြခဲ့တဲ့ခြေတော်စုတစ္ဆာပျော်စာကိုသတင်းဌာနရဲ့အွန်လိုင်းစာမျက်နှာမှာပေါ်ပြခဲ့တာနဲ့ပတ်သက်ပြီးဦးကျော်မင်းစွေကိုတက်မလို့ကဆက်သွေးဦးပြီးပုံမှန်66ခါကြီးနဲ့တရားစွဲဆိုထားတဲ့အမှုဖြစ်ပါတယ်။နောက်ထပ်ရုံးချင်းကိုဒါမဲ့ဇူလိုင်လ14ရက်နေ့ကိုတက်မှန်ချင်းဆိုလိုက်ပြီးအဲ့ဒီနေ့မှာလဲဦးကျော်မင်းစွေဘက်ကအာမ
Gani, American B1 Bunja, Lean, the Zine, F15, Tiny, Nazenha, JSDF, Japan leader, Mimiko, Mimi, Kuga, Kawaii, Tapuene, Du, Diopene, Shivang, Meninaga, Tianban, Toko, Barello, American Pacific leader, Sakan Pidu, Yea, Junga, Piota like Bare, Daha, JSDF, Tiny, Nune, American Pinazu, Pacific. Uzi Tanaru, Yabema, Patamazo, Jay Bubon, Digi, Nalu, Lepio, eh?
Nangaraga Ubri Ya Kwipure Beniamam so American Lululalane Belu Sele Twala Jantan Nainagu Piupia Lijin Alu de Sovare Dipuresi Lijinaha Pacific the Queen Yansarane Tinemu Jame Kisayatigu Kagwe Tomamu American Japan Nanga Twizi Nunyu Fugu Posonalu Lepiobare တယုတ်နိုင်ငံဟာတောင်တယုတ်ပင်နဲ့တပြင်းလုံးနီးနီးကိုပိုင်ဆိုင်နေလို့ကြေညာထားပါတယ်။ထိုင်ဝမ်ပြင်ဖိလစ်ပိုင်ဘရူနိုင်းမလေးရှားနဲ့ဗီယက်နမ်နိုင်ငံပါဝင်ရှိတောင်အာရှနိုင်ငံတွေကပိုင်နယ်လို့ပြောထားတဲ့နေရာတွေကိုပါသူ့ပိုင်နယ်လို့ကြေညာထားတာလည်းဖြစ်ပါတယ်။ခဏိကပါကြီးရဲ့ပြဿနာတွေကိုအခုပြုလုပ်နေတဲ့ G20 နိုင်ငံများအုပ်စုညီလာခံကဖြည့်ရှင်းပေးနိုင်လိမ့်မယ်လို့မျှော်လင့်နေကြတဲ့အကြောင်းဂျာမနီနိုင်ငံဝန်ကြီးချုပ်အန်ဂျလာမာကဲကာပြောကြားလိုက်ပါတယ်။ဂျာမနီနိုင်ငံဟမ်ဘတ်မြို့မှာစတင်ကျင်းပတဲ့ G20 ထိပ်တီးခေါင်းဆောင်တွေတက်ရောက်နေကြတာဖြစ်ပါတယ်။စင်ကာပူနဲ့ဗီယက်နမ်နိုင်ငံတို့ကကိုယ်စားလှယ်တွေကလည်းအထူးဧည့်သည်တော်အဖြစ်တက်ရောက်နေကြပါတယ်။ညီလာခံဖွံ့ဖွဲမစတင်ခင်စောစောပိုင်းကလေးကဟမ်ဘတ်မြို့မှာဆန္ဒပြပွဲတွေဖြစ်ပွားခဲ့ပြီးရဲတပ်ဖွဲ့ဝင်နဲ့ဆန္ဒပြသူတွေအကြီးအကျယ်များအပြားဖြစ်ပွားခဲ့ပါတယ်။ဆန္ဒပြပွဲတွေကိုဟန်တားနိုင်ဖို့အတွက်အခုအခါမှာရဲတပ်
ကျားကပအကြီးကိစ္စတွေကိုဆွေးနွေးသွားဖို့ရှိတယ်လို့လည်းသိရပါတယ်ခင်ဗျာထိုင်းနိုင်ငံမှာစင်စွဲမှန်ကိုလုပ်ငန်းကျေပြနေတယ်လို့ဝေဖန်ခံရတဲ့နောက်ပိုင်းစင်စွဲရောင်းဝယ်လုပ်ငန်းထိန်းချုပ်ဖို့အစိုးရကကြိုးပမ်းလာအောင်မြင်တယ်လို့ရတပ်ဖွဲ့ကပြောကြားလိုက်ပါတယ်ဇန်နဝါရီလကစလို့စင်စွဲ2,000နဲ့စင်စွဲနဲ့ ထန်းစီရမိတယ်လို့ဆိုပါတယ်အဖမ်းစီရေပမာဏခုလိုကြဆင်းသွားရတာဟာဥရတင်းချက်တဲ့အတိုင်းစင်စွဲမှန်ကိုလုတ်သူတွေကိုဟန်တားနိုင်တာကိုကြတာလာပဲလို့ဒုတိယရဲမင်းကြီးဗိုလ်ချုပ်ကြီးချမကီးရက်ကပြောပါတယ်ဒါပြင်ထိုင်းနိုင်ငံနဲ့စင်စွဲခိုးသွင်းလာပြီးတခြားနိုင်ငံကိုမှန်ကိုပြန်ပို့တာကိုပိတ်ပင်မှုအပြင်းထန်စူးစမ်းနေရတယ်လို့လည်းပြောပါတယ်စင်စွဲမှန်ကိုလုပ်ငန်းအတွက်ထိုင်းနိုင်ငံကဥ
ဒီကနေ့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 
Melu, Tamarashi Jinping, a main topian tabare. Divine Poe, the Rinigaro Dinavame, Majangi Madrin, people jet in Nasiavame. RFA, Lulade Ajazanga Celebi, Tanunivarka, a good general, the name people jetry, the name Salmari, Abasan Canary, Celebi, or Dinjava Chipare. Kagu General Sasa Jama. เตียนหลุดတော်ရှင်နေဥကုန်ညီလောက်ကြခံရတဲ့အမှုကိစ္စနဲ့ပတ်သက်ပြီးတော့တင်ပြဖို့ရှိတယ်เนาะဟုတ်ပါတယ်တရားလွတ်တော်ရှင်နေဥကုန်ညီလောက်ကြခံရတဲ့အမှုမှာတနတ်နဲ့ပြစ်ခတ်ခဲ့တယ်ကြီးလင်းကိုလိုက်ပြီးတော့ဖန်စီတော့ကရတပ်ဖွဲ့ဝင်နှစ်ယောက်ကိုအင်းစိန်မျိုးနယ်မှာရှိတဲ့ရန်ကုန်မြောက်ပိုင်းခရင်တရားရုံးမှာမနေ့ကစစ်ဆေးပါတယ်ဒီကြောင့်ကိုRFA ဒီကနေ့စစ်ဆေးတာဖြစ်ပါတယ်ရဲတပ်ဖွဲ့ဝင်နှစ်ယောက်ရဲ့ဖက်ဆူခဲ့တဲ့အကြောင်းအရာနဲ့ပတ်သက်ပြီးဆွဆွဲခံရသူတွေရဲ့ရှင်းနေတအုပ်ဖြစ်တဲ့တရားလွှတ်တော်ရှင်းနေဦးအောင်ခိုင်ကပြောပြပါတယ်သနတ်တန်ကြားလို့ဒေသိတ်ကိုပြင်ထွက်ကြည့်တဲ့ခါကျလူတယောက်လဲနေတယ်အဲနောက်မှာသိရတာဥက္ကုနေပေါ့လူတယောက်လဲနေတယ်နောက်တယောက်ကထွက်ပြေးသွားတယ်နောက်လိုက်လိုက်ဆိုလူတွေရို
Myanmar, Swachalai, Tanago, or Mizitawa.
ดูเยอะกว่าเลยดูเนี่ยดูเราด่าตัวดูเราทุกอย่างแล้วจะใจมาไหมอันนี้เยอะแต่พอวันนี้เอากูอ่ะเข้มเพี้ยใช่ไหมจีนเนี่ยดูเอาเงินส่วนเนี่ยเอาเงินทุนเอากูด้วยสิ่งใดแต่ละสูบีไม่มีอะไรมาไม่ด้วยกันจังเปลี่ยนเลยพิจารณาเลยเลยแต่ยังหลุดออกเสียงนี่อู้อ่างเข่งก็เปลี่ยนไปว่าเลยอ๋อไม่ได้เนี่ยน่ากันเราดีรู้ว่าเจ้าข้าจีนผ่านเราเงินบ่าวเลยฉันว่าเลยเด็กข้าเอาเงินส่วนเราเอาเงินทุนเราบ่ต้องอ๋ออะไรดีกันเราที
ตัวจีเลียรู้ว่ารู้ที่ชาติพบยี่เดียรู้เลยดูมันมีอะไรกูไล่เลยดูกูไล่เลยไล่มาฟังเลยเอาสรุปอาจารย์ของเราจะเรียกเขาเนี่ยลีดีมาจีเลียดูสิรู้ชอบยี่รู้ด่าเราบ่ฟูสิแล้วไม่ใช่ถ้ารู้จริงไม่อะปีเกเรเซนไว้แล้วนั่นสักกูยังนี่กะยังคงบีบีสัญญาลีดีมาเช่นนี้อุกุนี่กูจีเลนสูดูกะตั้งแต่เนี่ยพิกเข้าเข่าพิบาร์เลยอะไรมูนับแต่บีอ่างเว้นโซอ่างเว้นทุนเนี่ยเสียพิโรกูบะ ยังได้พวกกับพันซีทาร์ทไปบ้างเลยหมู่มาอดีตกับป้าวินปัตตาดูรู้ยังได้พวกกับทบยันทาร์เลยป้าวินขังกูรู้กูเช่นที่พันซียามีเจนไม่ใช่เดียวกูป้าวินขังก็หมู่มาเยจีดูเต้าพี่บีเลสีมีมานั่งเงินเรื่องมาเสียดานเลยพันซีรู้ไม่ยากเดียวกูซึ่งสามียาบูรู้แต่ยังรู้เปล่าเช่นนี้เป็นไรป้าสามเดียแต่ยังรู้ด้วยเช่นนี้อุนีลากับเปียบยาวเลยส่วนยังจบอุตส่าห์วิ่งเรื่อยๆนะเช่นนี้ มาเราต้องไม่เปลี่ยวไว้สกัดคอนซีว่าเอาไว้ให้พันธุ์ยามีไว้สูตรชีดีหุ่ยยูลงปอลามิลูกระดาษชีแต่เจ้ามือเราเอาไว้ให้ยาชีอยู่แต่กูเลยไหมอันนี้อันนี้เนี่ยเราไม่สูตรชีเนาะผมว่าพี่เลี้ยงมาชีนี่เนี่ยที่เขาพาพี่ลูกมามียาอะไรสูตรมีคนตะคุกอันนี้ลูกมียาไม่ชีนี่มีว่าชีนี่แล้วตัวพาพี่ลูกดีตัวพาพี่ลูกดีกี่สาวลูกเจ้าอะไรสูตรกี่สาวคุณนั่นว่าเปลี่ยวเลยลุงเกิดว่าลูกเจ้าเนี่ยสูตรเช็คกูเราอันนี้ลูกว่าดี
ဒီကနေ့ဒီမှာပြီးတော့ရှိနေဆက်ဆက်တဲ့နင်းနဲ့ရှောင်မဲ့ဆိုရင်ဘယ်လိုမှမဆိုဖန်သည်ရမရပါဖြစ်တယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥပဒေအကြံပေးရှေ့နေဦးကုန်နေလောက်ကြံခံရတာဟာအချိန်ငါးလကျော်ကြာမြင့်နေပြီဖြစ်ပါတယ်လက်ရှိမှာတော့လူတက်မှုနဲ့ပတ်သက်တဲ့တပ်တည်နှစ်ယောက်လောက်ကသာစစ်ဆေးပြီးဖြစ်ပြီးထပ်မံစစ်ဆေးဖို့အရောက်80ကျော်ကြံရှိနေသေးတာဖြစ်ပါတယ်နောက
7 July အခါနာကျောင်းတင်ပြမလို့နော်ဟုတ်ပါတယ်ခင်ဗျဘုံကျုံနေဝင်ဦးဆောင်တဲ့တော်လိုင်းကောင်စီအစိုးရကိုစာနာပြခဲ့ကြတယ်ရန်ကုန်တက္ကသိုလ်ကကျောင်းသားတွေအကျန်းဖက်နေနေခံရရတဲ့90 7 July ไผ่ภมานักงานลงสัญญาจ้องตาตมกอภเผยจุอตวินเยหมู่โกมิ้นตวยติกะอกุหลุပြောပါတယ်ကျွန်တော်ဒီจ้องตาตมกอအဆောက်ပြန်လည်ဒီဆောက်ခင်းနဲ့ပတ်သက်တော့မတူဆိုတာကကျွန်တော်ကဒီနေရာကိုတမိုင်းဆိုင်ရာအနေနဲ့ဆက်ရနာရှင်စနစ်အစိုးရဘုံနောက်လာတော့သားတွေနောက်จ้องตาတွေတိဖို့အတွက်ဒီနေရာကိုမှတ်ရအနေနဲ့ထားခြင်းနဲ့အနောက်ပြီးတော့နောက်တနေရာမှာမှာငဘူမူလအဆောက်ပုံစံအတိုင်းဆောက်ပြီးပြတဲ့အနေနဲ့
ဒီနေ့ခန္ဓာကိုတက်ရောက်လာတယ်။တမနိုင်ငံလုံးဆိုင်ရာចောင်းသားတမကများအဖွဲ့ချုပ်ဥက္ကဋ္ဌကိုကျော်ကိုကအခုအစိုးရလက်ထက်အထိចောင်းသားတမကရဲ့အခွင့်အရေးဟာအပြည့်အဝမရရှိသေးကြောင်းပြောပါတယ်။အာဒီအချိန်မှာတော့ကျွန်တော်တို့မြင်တဲ့အတိုင်းပဲចောင်းသားတမကရည်တည်ရည်အချိန်ပါခံရအနှောက်ယှက်ခံရဆဲပဲ။ចောင်းတွင်းចောင်းစီကချုပ်ပေါ်ပေါ့နော်တင်းကျပ်မှုကို ထောင်ကျနေတော့မယ်။ဆိုလိုတာကကျောင်းသားသမဂ္ဂဖွဲ့ဝင်ဖြစ်တဲ့အတွက်ကြောင့်ဒီနေ့ဒီချိန်ဒီဖမ်းတော့မယ်။ကျောင်းသားသမဂ္ဂဆုတ်ရှားမှုလုပ်တယ်လို့ဒီနေ့ဒီချိန်ဒီဒါနှစ်ကအရေးယူနေဆဲပဲဆိုတာတွေ့ရတဲ့အတွက်ကျောင်းသားသမဂ္ဂလွတ်လပ်စွာရည်တည်ရည်ကတိုက်ပွဲကအရန်ကိုဟိုချစ်ကြအောင်မယ်။အခုလက်ရှိအစိုးရလက်ထက်မှာလည်းပြည်ဝမရရှိသေးဘူးလို့ပြောချက်ပါ။
ဒီကနေ့ညနေပိုင်းမှာလည်းရန်ကုန်စီးပွားရေးတက္ကသိုလ်ကျောင်းသားတက္ကသိုလ်ကယူပြုဖို့နဲ့2000ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးတို့ကိုဒီကနေ့7ဇူလိုင်အထိမ်းအမှတ်အနေနဲ့ချိန်တက်လမ်းလျှောက်ခဲ့ကြပါတယ်။တက္ကသိုလ်ကျောင်းသားတွေဟာရန်ကုန်တက္ကသိုလ်ဝင်းထဲကတက္ကသိုလ်များခင်ပြင်မှာရှိတဲ့ဘိုးအောင်ကျော်ဥက္ကုစီကိုချိန်တက်လမ်းလျှောက်ပြီးဝင်းထဲချင်းအထိမ်းအမှတ်အနေန
ကျွန်တော်တို့အားလုံးဟာကြားရနေရရှောင်းရနေရရှိတဲ့နေရာနေပြီးတော့ပုံစံမျိုးစုံနဲ့ကြိုးစားမှာဖြစ်ပါတယ်။တက္ကသကျောင်းသားတွေဟာဘိုးအောင်ကျော်ကြောက်တိုင်ကနေရန်ကုန်ပွင့်နှင်းသပင်ခမ်းမကိုဆက်လက်ကြည့်တဲ့လမ်းလျှောက်ခဲ့ကြပါတယ်။ရန်ကုန်မြို့နယ်ပခုတ်ကူမြို့တို့မှာငါးဆယ်ငါးနှစ်မြောက်ဆယ်ဝန်းကျင်လိုက်နေအခမ်းအနားတွေကျင်းပတဲ့ကြောင်းRFA ရဲ့မြမပိုင်းစီစဉ်နေဆက်လက်ထုတ်လင်းနေပါတယ်။အခုတော့စီစဉ်တချို့တော့ခင်ခင်အင်းနဲ့တော့ခင်မာရုကတင်ပြပါဦးမယ်။အခုတော့ကျမတို့ဆက်သွယ်မင်းနဲ့ချက်ချက်ပုတ်ကိုအရင်ဆုံးထုတ်လင်းပေးပါမယ်။ကဲမခင်ကြီးထောင်9 ကိုကိုကြီးကအရဖေဝိုင်းတော်သားကိုနရင်ကျော်ဆက်သွယ်မင်းမြန်ထားတာနားဆင်နိုင်ပါပြီရှင်။ကိုကိုကြီးအခုအရင်ဆုံးပေါ့နော်ဒီနေ့ဒါ7 July 1952ရှိသွားပြီပေါ့နော်ဆိုတော့ဒီပေါ်မှာကိုကိုကြီးအနေနဲ့အရင်ဆုံးဘယ်လိုသတင်းစကားမျိုးပြောခြင်းလဲခင်ဗျာ။ဒီကကတော့ဒီ7 July ဒီကဇူလိုင်လ10ရက်နေ့ကျွန်တော်တမကကြီးဟောက်ခွဲဖြစ်စည်းခံရရတယ်ဆိုတာဟာဟိုဒီမိုကရေစီအမှောင်ကျသွားတဲ့ကြာရု
ဒီမှာဒီကျောင်းသားတမဂါကြီးဒါပြန်လဲပေါ်ထွန်းလာဖို့နောက်ကျောင်းသားတမဂါကြီးတရားဝင်လူလက်လက်ချက်တီနိုင်ဖို့ဆိုတာဟာတမိုင်းရဲ့လူအပ်ချက်လဲဖြစ်တယ်လို့ကျွန်တော်တို့အဲ့လိုမြင်ပါတယ်ဟုတ်ကဲ့ အဲ့တော့ကိုကိုကြီးတို့အနေနဲ့လည်းဒီရှင်းလင်းလုံးအရေးတော်ပုံမှာဒီဟာလာဘာဂဒပြန်လည်းဖြစ်မြောက်ရေးကွန်မတီဆိုပြီးဖွဲ့ပြီးတော့ဟိုဒီအရေးတော်ပုံလည်းဥဆောင်ခဲ့တဲ့တမကတွေလည်းတောက်လျှောက်လုပ်ခဲ့တယ်ပေါ့နော်ဟိုဒီနှစ်သုံးဆယ်လောက်ကြာတဲ့ခါမှာဒီတမကတွေရဲ့အခြေအနေဘယ်လိုတွေးရလဲခင်ဗျာဟိုတခုတော့အခြေအနေချင်းတော့မတူတော့ဘူးပေါ့ကျွန်တော်တို့အချိန်တုန်းကတော့ဟိ
ကျွန်တော်တို့ဆက်ရှိရရှိလာရှိသက်ရှိမှာကျွန်တော်တမကရခင်ပြည်မှာဘာသာတရားနဲ့ဖွဲ့စည်းဖို့ကြောင်းရခဲ့တယ်ပြီးတော့သမုဒ္ဒရာရှိရေးကြွေးကြော်တဲ့နဲ့ဒီလိုနဲ့တူတယ်ပြည်ပွဲဝင်ခဲ့ကြတယ်ဆိုတော့ဒီနေ့အခက်မှာကြတော့ဟိုစကူးမကူကာလာတခုဆိုရောက်လာပြီဆိုတော့ကျွန်တော်တို့အခြေအနေနဲ့မတူတဲ့သဘာဝတွေလည်းရှိတယ်နောက်တစ်ခုကလည်းဒီကျောင်းသားတမကရဲ့အခမ်းကဏ္ဍကို Okay, okay. Not to go at the general, the Jana Tamagao, no, the Siana Shia, the Lu,
phone quite pressy daru baru hala, where the tishi kwe meyao, loker daru da shida pono. Tabataya went up yet, di tamaga ha, madiadin pitero baza, jinagera mumashiuli. Machido, a good day, loka and saw any day a poor mao, di tiawan yem when yem boma, palupiolo yana mle, come here. Utono tamaga, below the two quay, the general rule, the word of here. มีเอาตะเผยสีตะโบมิ้วတော့ဖြစ်ခဲ့တာပေါ့သို့တော်ကျွန်တော်တို့မြေဆက်တာပြတ်မသွားခဲ့ဘူးသင်္ကြန်မှာပြကျွန်တော်တို့တောက်လျှောက်လှုပ်လာခဲ့တာမှာဒီနေ့ပွင့်လင်းလာတဲ့အခါကျတော့အခုအကြောင်းလိုက်တက်ကတူလိုက်သမဂ္ဂကြီးဖွဲ့စည်းလာကြတာကြီးလဲကျွန်တော်တို့တွေ့နေရတာပေါ့နော်အဲ့တော့အဓိကကတော့ဒါဒီနေ့ယူနီဌာနကနေပြီးတော့အသိဉာဏ်ပညာဦးစီးဌာနဒီတက်ကတူပညာရေးတွေနဲ့ပတ်သက်လို့ရှိရင်တောင
ဒီကနေ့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 
ကျွန်တော်တို့ကဘလို့တဲ့ဖြူခွဲဖြူခွဲဒါကျွန်တော်တို့တကယ်ကိုနေရာတွေနဲ့ပတ်သက်လို့ရှိရင်ရစိုးရတွေရလူဖွဲ့စည်းတွေရဟိုကတကယ်ကိုတမိုင်းတံပိုးတရားနေနဲ့တိဆောက်ကြတွေ့ရတယ်လေဥမာနိုင်ရင်လည်းပဲဖြစ်ရဆိုလဲကမ္ဘာကုန်းတွေရုံဆိုလို့ရှိရင်လည်းတကယ်ပြတဲ့ကြီးဆောက်လိုက်တယ်လေနောက်တကယ်အကျန်းဖက်တိုက်ခတ်ခံမှုကိုမမေ့အောင်ပေါ့နော် အဲ့လိုဆိုလို့ရှိရင်ကျွန်တော်ကလည်းဒီကျောင်းသားသမဂ္ဂရဲ့ဖြစ်ရတဲ့ပတ်သက်လို့ရှိရင်သွားတတိယမိတယ်ဒါမျိုးတမိုင်းတံပိုးဘယ်လိုထိန်းသိမ့်လဲဆိုတာမျိုးပေါ့နော်အခုလိုမျိုးဒီဘတ်စုံတော့အဆောက်အအုံဆိုတာထက်ပေါ့နော်ဆိုတော့အခုအစိုးရလည်းဒီပေါ်မှာတော့ဟာလာဘတ်ဂျက် 5 ဘူးဆိုတာတဲ့ပုံပြီးလေးနှစ်တဲ့အတိတ်ပဲတောင်းတယ်တမိုင်းတံမိုးတွေနိုင်ငံရဲ့မြစ်သားရတွေကိုပါထင်ဟပ်ဖို့လိုတယ်ဆိုတော့ဒါအဲ့ဒီဒီရွက်ချက်ကိုကျွန်တော်တို့ကဟိုထင်ဟပ်ဖို့အားလုံးဝိုင်းပြီးတော့ဆွေးနွေးပြီးတော့တိစောက်တာမျိုးပဲကျွန်တော်တို့ကပြတ်တက်တယ်အဲ့ဒါလိုမဟုတ်ဘဲနဲ့ဒါဟိုအစိုးရဆိုတာကတော့သူက၅နှစ်တကြိမ်ဆို၅နှစ်၄နှစ်တကြိမ်ဆိုလေသူကပြောနေမှာပဲသ
ကဲပါရှင်ဒါကတော့ဒီထောင်962ခုနှစ်ဇူလိုင်လ10ရက်နေ့မှာဘုံခွဲဖြစ်စည်းခံရတဲ့ចောင်းသားတမကနဲ့ပတ်သက်ပြီးတော့ဒီရှစ်လေးလုံးရေတော်ကလာမပေါ်ခဲ့တဲ့ဘာကတညာအဖွဲ့ချုပ်တရားဝင်ပြည်မြောက်ရေးကော်မတီဒုတိယကထာကိုကိုကြီးကိုRFA ဟုတ်ပါတယ်မခင်ပါရေရခိုင်ပြည်နယ်အတွင်းလိုအပ်တဲ့ဒေသတွေမှာနိုင်ငံတော်သမ္မတကဆေးအုပ်ချုပ်ရေးအမိန့်တရထုတ်ပြန်ပေးဖို့နိုင်ငံရေးပါတီစလေးခုကမနေ့ကသဘောထားကြေညာချက်ထုတ်ပြန်ခဲ့ပါတယ်ဒီကြေညာချက်ထုတ်ပြန်တဲ့အထဲမှာပါတဲ့မြို့သားဒီမိုကရေစီအင်အားစုNDF ပါတီရဲ့ခေါင်းဆောင်ဦးခင်မောင်ဆွေကိုကျွန်မဆက်သွယ်မေးမြန်းထားတာနားဆင်နိုင်ပါတယ်ရှင်ဟုတ်ကဲ့ပါဒီရခိုင်ပ
ก็รอเด็กอันนี้ถ้าเป็นที่อะไรเนาะส่วนหนึ่งว่าอันนี้ถ้าเราอยากสีอะไรก็เพราะว่าอะไรไหมแต่ว่าเราอันนี้ถ้าลงอยู่ที่ส่วนใหญ่มากกว่าจอดอะไรอยู่เช่นเราจอดยังไงไอ้ที่ว่าเรื่องอย่างนี้มันติดกับเราอีเฟกต์ฟินิ่งคอมมิชชั่นมิชชั่นส่วนหนึ่งอะไรอย่างเราตัวผู้ที่พิเศษมาที่ที่พิเศษส่วนอะไรคันที่พิเศษมาคันที่พิเศษตัวเราเป็นอะไรสเปกอะไรก็แสดงว่าที่เราเอาไปแล้วทุกสิ่งที่มีอยู่อย่างที่ว่าเลย ไอ้สิ่งที่เขาไม่สิ่งที่มีอยู่ก็ยี่มันเองอะหรือไม่สิ่งที่เขาพินิจเรื่องนู่นตั้งแต่ในเรื่องสุดเลยตัวเราไปเลยมาทุกอย่างเลยมาสู้กันอาจจะเป็นอย่างนี้เพราะว่าเนี่ยช่วงจะอ่านเอาเจ้าหน้าที่เราไม่เอาเสื้อผ้าเพื่อนกูยาดอมมาเก็บไปถ้าจะเช็คว่าทุกอย่างเช็คก็รอในมือเช่นนี้เต็มเลยเออยี่ตัวพอดีกูจำเป็นกูเลยติดกัน การศึกษาเนี่ยยิ่งพุ่งทางไปแล้วไม่ค่อยการศึกษาเลยแต่ที่เช็คก็รู้ฉะนั้นปีนี้ก็ในงานจ้างนี่วิจิตรทั้งปีก็เรื่องนี้ดูสูบีก็เสร็จปีก็จำเป็นมีท่าชีเรือ
ဒီလိုအတွက်ဒေတာတွေမှာဆေးအုပ်ချွေးထုတ်ပြန်ပေးဖို့ကျွန်တော်တောင်းဆိုပါရင်ဖြစ်ပါတယ်ဟုတ်ကဲ့ဟိုတစ်ခုကလေဒီဆေးအုပ်ချွေးရေးဆိုတာမျိုးကိုမမလို့လာကြတာတွေလည်းရှိတော့လေဆိုတော့ဒီဆေးအုပ်ချွေးရေမဟုတ်ဘဲနဲ့တခြားနည်းလမ်းမျိုးရောမရှိနိုင်ဘူးလားအငယ်ဒီရခိုင်ပြည်နယ်အရင်နဲ့ပတ်သက်ပြီးတော့ဆေးအုပ်ချွေးဆိုတာမာရှယ်လောပြောတာမဟုတ်ပါဘူးဆေးအုပ်ချွေးရေအရဒ
ตัวเนี่ยว่าชินิโกเจ้าสิบีโอแจมส์ไหนเนี่ยกิซาริกาที่เราไม่ใช่ยองนี่โบราณพิบาร์เนี่ยอุมาโรท่านตรงไหนมาโรฟิลิปปินส์มาเจอเราที่ได้มาโรจิพุยกูสิ่งนั้นนี่เราจะเราต้องจัดมีโรจะทุกอย่างอาจจะพิบาร์โอเคดีเจียเจ้าเทมาเวจุยาบาร์เลยอันนี้มาอุบลีอยากอันนี้มาทาร์เลยลูกเป็นกุ้งมาเจนตรงจริง นั่นคือว่าอุบลีอันนี้มาทาร์เลยกิซาริกูสองยันเดียนดีอุบลีกูพอบเพียจุลอย่างยาวเตะสูบีโร่เจ้าอะไรเลยจุยอะไรบ่อนี่สโลเอ้ยอะไรก็อย่างมาอุสุลุราบาลเลยโอเคดีอะสุราเฟียจอมันสีอะสุราก้องสองสีตุลีโร่เลยเว้ยที่สุราเฟียจอมันสุราพุทธิสุราอุลียาบ่ที่สุราอุลีมาที่สุราอุลียาสุดโตมาจอมันเราทำการศึกษาวิทยาศาสตร์สูบีโร่มาไม่รู้ยังไงอยู่จ้าหูเอ้ยโร่เราเกิดมาที่เด็กเวลุงอะ ผู้เป็นเจ้าทำอะไรนี่เราเกิดมาเจ้าชู้ยิ่งจันทร์รู้จะเป็นบิดาพี่เชื่อไม่ได้เลยรู้กามาการลงชีวิตมาขอเป็นเนี่ยการลงชีวิตขอเป็นลูกในบาลีเนี่ยมาลูกเพื่อนเนี่ยว่าจันทร์รู้ดีช่างเป็นบิดาว่าเซมิโร่เนี่ยกูเนี่ยพิการหูจันทร์รู้ว่ามาจะขาดบิดามาจันทร์รู้ปฏิเดียมันนี่ดารามาแต่งเบียร์อันนี้เจ้าดามาสู้นี่เอาหูจันทร์รู้เซลชุยเนี่ยโชว์ชูบุตรเดียวอยู่เพียวเลยฮะ อุ้ยยาลูกเต็มลูกได้ท่าวไม่ลูกได้หาเลยเว้ยอุ้ยชูบ่าวจะพิบาร์เลยโอเคส่วนยานี่เนี่ยก็เลยดีใครพี่เนี่ยยินเนี่ยปัตตาบีโร่ดูการจ่ายส่วนยานี่ได้สิบาร์เลยดีโลส่วนยานี่ได้จ่ายยาเบกูจะเป็นมูลยาเลยทับบีพี่นี่ได้สูเรียส่วนนี้สูรอเลยทับยาโหเป็นโลจังโลเอ็งเก็บเยอะหน่อยไม่เลยเช่นจะเป็นมูลยาพี่น่ารู้จังรู้นัดเรื่องอะไรที่ทำมาบุรีนี่มันจะดี สี่ยาลูกบาลูกเป็นมาพิลาเลยดีไอเอสดีอาเนี่ยยูอะไรข้าเจ้าจำเป็นไม่หัวลูกชิ้นเนี่ยปกุลีอาชีพเราอาชีพเราเป็นเช่นนี้วันยาวลาบ่เช่นนี้วันยาวลาเลยข้ามาเนี่ยว่าสุดยอดที่นี่จะจะมาแข่งกันเว้ยเนี่ยถ้าแต่ละพี่สูบีโลกาตัวถ้าเลยข้ามาตัวถ้าแต่ละพี่มาพี่ชิ้นเนี่ยดูดีกว่าคนเราอยู่บีโลกาจำเป็นมือที่ยองตัวทำอะไรพี่เด็กนี่ข้ามาลู แต่ว่าเราที่เดียวตอนนี้แข่งกันเกมสูรุ่งชิงที่นี่ตอนนี้ที่เราเล่าเรื่องนี้เราว่าสาเหตุที่นี่จะจะแข่งได้ไหมสาเหตุในสัตว์ที่ต่อมาที่นี่จะจะยิ่งกูจะรู้ลงยงให้สีมันในชาติไหมสูรุ่งชิงที่เราพบเจอไปแล้วจีกันเมียนูนี้มีกว่าเวียนมีกว่าดูดีเสียเอาเสียเอาเอาเนี่ยเสียเนี่ยเวียนมีกว่าแต่ละเช้าเนี่ยดีดูละเช้าเสียจังชิวบ่แต่เราเดินมาเห็นเนี่ยมันลูกแค่ไหนฮะ ถ้าเรื่องอื่นชูบ่ได้เราเดี๋ยวสุดท้ายเราก็ย้อนหลังไปบ้างเลยอะโอเคงั้นคุณลูกที่จะไปเรียนจีนสุดจะมาเลยใช่ถ้าเกิดเราที่จะเข้าไปในจีนรู้ว่าจะติดตามหรือไม่ในเงี้ยเราทำร้านนี้เนี่ยเสี่ยวช่วยมีเดียทุกอย่างไปบุในเงี้ยปฏิสิริกว่าตัวเราจีนอาจจะทุกอย่างเกี่ยวกับในปฏิบัติสัตว์มีเนี่ยจะมีอะไรบ้างโอเคมาเข้ามาอีกคุณลูกไว้บีเอสยินดีที่ได้เจอในปฏิบัติที่จะกูเลยเสี่ยวเนาะโอเคมาอีก
Jangan pi lama bobi suni le YBS ngasang ane YBS tungsa ko nasi. Di ni ni le tenai gua laga sunyang me matai ni ma jendai mu pi bua gere dua. Jemo malai balare nyuda li une nyuda min na u ti songe balare ma kini. Kita ni utai mu pi bua gere chini ne patelu tau jang yes kanga tawon jia ye mu tu ye u mu gu gu gu. RFA dren tau ma we ma chong sa zui min yang tara nasen hai ma bi. Okay. เจ้าอย่าดิเน้นๆเลยบ่เนาะดิทอดจ้ะมาโหดิยันไตหมู่ผิดเลยဆိုပြီးတော့จ้าလို့ပါเจ้ดิมาလဲအသေးအပြောက်တွေများလဲဆိုပြီးတော့จ้าလို့ပါဟိုဒီတရင်နဲ့ပတ်သက်ပြီးတော့ဆရာတို့ဘယ်လိုများတိထားလဲလို့ပါရှင်သူအသေးပြောများတယ်မများတယ်ရတော့မအဲ့နောက်တော့အတိရနေအဲ့ဖွားနေတရင်တွေကျွန်တော်လည်းမသိ